ရလက်သေးချစ်သေးရရှိလာတိုင်းဖြတ်ရခုနှစ်ရက်တစ်ပတ်လောက်ရရချိုးလိုက်ပြီးရင်ပြဿနာပဲဒီခန္ဓာကြီးတဲ့ကနေလက်သက်ဖောင်းသွွက်လာမြဲမနှက်စာရဲ့ခြေလက်စာရဲ့ညစာရဲ့စာအိမ်ထဲကိုပုံမှန်ထည့်ရပါတယ်အဲ့ဒါမှလဲဝါလာတယ်လာလာတယ်အာဟာရရမှာပဲ32ကောထာတာကဆိုပြလာပါလာတယ်အမြဲတမ်းဒီရလေးရပြင်ရစင်ရမရှိမရရဘဝမကြသူထက်ကိုဆန်းအောင်ခင်ကြခင်ကြမိကြရကနေရှင်ကြကျင်ကြစင်ပွားစင်ပွားလောဘဒေါသမောဟတွေမြင်မာလာဝင်ကြွားကဖင်ရလာရင်နှာချောင်းငင်ဘဝတွေမပြောင်းငင်အယောကောင်အရေကောင်ကိုခဏလေးမောင်းနေဒါငါပစ္စည်းဒါငါဥစ္စာဒါငါရာထူးဒါငါကုန်တနာဒါငါမိမငါဘဝငါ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 ရပြရတဲ့ချောင်းဖို့ကောင်းပါလားရပြရှိကဖြစ်လိုက်ကြလိုက်ကြောင်းရမြာအောက်စီဂျင်တွေဝင်လာတိုင်းအစကဖောင်းငါပွားငါအပွင့်အသားတွေစက္ကန့်နဲ့အမြာပဲကြောင်းငါတော့ပြရပြရYou can use all your power.